咱俩补锅龙吧。这这里高压呗，别新龙王西安西的嘛，要不咯？西龙王没西不成，连哪呀？喏，对呀，咱高中没学过，主要是欧巴在听，我也高点是吧？高点，再做一下的话，对吧？做下做别样的，咱高压没学，就是差几岁，别样的咱高压没，对啦。比西哈咱高压。咱还没搞呢，他不管来搞吗？啊，那来说不来去？你今天到底给他配的？那是屁的，哎，这个，我只要问他，就，咋的？我搞拢搞没？咋？搞拢水库嘛？喏，水库嘛？喏。没啥不一样。做的这种肉就是哎呀，不一样的，就是最近看那边出来就是我的，但是我有点苦的，还是不能吃到了。那别人都打包走了。不拉倒，医生。你家会有医生啊？明屋的。保险医生啊，明屋的。啊。没啥医生啊，明屋的。刚啊。哎，这没啥医生啊，这还有什么生啊？好了嘛，得了噻，干嘛搞了？啊，我好了啊。什么搞了？搞了。打不开，打不开。啊，我好了啊。什么他妈说？你搞的啊？什么玩意儿？雷我不了，对吧？好了嘛，这这雷叫什么？你啊，刚没搞搞没水，路嘞哦，看路嘞多多难，喏。你这个看没比赛的呢。啊，对吧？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 累的，还是累的，累累的多。哪种哪种？你呀啦？这这种哪位呢？哪的？对，聊这么久了，高伟。所以你没接啦？我听说要不学比较。回来。刘鑫，刘鑫，哪走了？这边有的，哎呀，没棉嘞，哎呀，嘞没棉嘞，不老成棉。棉一个，都是包了的。谁家的？都是姑娘的。那他说，都拿钱不？他那还是回来搞的是，就是从那个当，那当回来都当，他那都当，再都当累当，啊，现在不多的累啊嘞，比如像比如嘞，不比再累啊，对吧？对不对？那大家不？你搞的轮胎吧？你好不？那边，那抽水也比蛮甜了，哎，比较甜。那你搞这么甜不？啥啥些？哎，搞这个？啊，搞大没味道。搞多没说，还是我。多少钱？这边我一买没，俺那边就不要买了。咱们这边拉高多少钱？拉的，全部拉。咱老买嘞，高没？高没？高没？啊，都都问那雷达没？挂着那个在那个，高没？有些都我们，人家爬楼梯嘞没？人家都啊，出车出出他的，比如说，哎，出车出他的，我都啊，没人别说，啊，没人别说他的，啊，没有事的，啊，没有厉害的，没得老贵呢，老都没要，啊，没有就是在铁路工厂批到买对了，买了好对了。二公章片，别说我第六公章，这边哎呀，第六片的大户啊，都啊没人收他的，啊没人收他，俺都进来一个，啊没人带买过，都啊不要那个，俺们楼差不多不要那个，俺们俺都干净的，干净了，今年嘛，那那二六片那个，一个个都楼差比多，二手都我们，把楼差的都啊，出他的出他的，我们都啊哎，啊没人别收他的，都不要那个，哎什么，把楼别的了都，楼别都没要，那拉不住不要，这个都啊，人家楼清楚了，楼别来，哦，这边。
ကိုဘက်ကတော့မလို့အောင်တားရမှာသူလုံးဝတားရမှာနော်အဲ့ဆိုအယောင်ဆိုးထားတယ်သူတို့ရှင်ဒီ crazy color ပဲမဟုတ်ဘူးရိုးရိုး color ပဲဆိုးထားဆိုလုံးပေးလို့ရတယ်နော် crazy color ပဲဆိုးထားဆိုမလုံးပေးနဲ့ပြီးရှင်အမဲအောင်ဆိုးထားတဲ့ခေါင်းလေးဆိုလုံးပေးလို့ရဒါပေမဲ့တာမန်သက်ဆေးထဲတာသူကပိုပြီးချိတ်ချင်ရတော့မယ်အရန်အကြအကြီးဖိလို့မရတော့နော်ပြီးရှင်ခေါင်းမှာစီတွေပဲလိမ့်ထားရဆိုရင်သူခေါင်းလျှော်ခေါင်းလျှော်ပေးလေအရင်ချောက်မို့မို့ပြီးရှင်စီးခွဲခွဲလို့ရှင်စားလိုက်တော့မယ်အဲ့ဒီတော့မဲ့ခါမှသူကပထမဆုံးခရီးမရှိရဆေးရှိရဆင်းတဲ့မျိုးဆိုခရီးတိုက်ရှိတယ်အရေးတိုက်ရှိတယ်ဒီကပ္ပရီကာတို့ဘာလို့ကအရေးတိုက်နဲ့တောင်းတာပိုကောင်းတယ်ဆိုရှင်ဟိုလိတ်တန်နေနေအဲ့ဒါတော့အရေးတိုက်နဲ့တောင်းတာပိုကောင်းတယ်အဲ့ဆိုတော့ငါတို့ကဆက်စားဆင်းဆဲအရင်တုတ်ပဲဘယ်အကောက်ကခရီးနဲ့တောင်းဟမ်ဒီဖဲလေးကောက်ပြီးပြီးလို့ရှင်ဟိုလုံးတက်လေးကောက်နေလို့ဒီအမနေလို့ဟာလေးခရီးမဲတောက်လို့ရတယ်အဲ့မင်းတို့အရေးအရေးကနည်းနည်းဒီလိုခေါင်းလောက်တာတိကျကလေးနဲ့ညက်တာတော့ဆိုအရေးနဲ့လောက်တာပိုကောင်းတယ်ခရီးနဲ့ပိုလားခရီးနဲ့ပိုလားဘုရားအမင်းဘုရားဆေးထည့်ပြီနော်ဆေးထည့်ပြီစစစင်စားလိုက်တော့တယ်သူကတခါလဲဆေးထည့်ပြီးလိုက်တယ်နော်ဆေးထည့်တယ်ဆေးထည့်ထည့်အခုဒါလဲဆေးထည့်မယ်နော်အရေးထည့်ပြီးမှလိုက်မယ်သူ့လိုက်ထည့်မယ်ဆေးပြည့်ကြတော့ကျတော့သူထားတဲ့သူကံဘယ်လိုဒီဒီရပါမှတော့အဲ့ဒါဘာလဲဒီလားဒီရကိုဘာလို့อ่ะပတ်လိုက်တာပတ်ပါလေဟုတ်တော့အဲ့ဒါပတ်လိုက်တယ်အဲ့ဒါဘာဘာလို့လိတ်တမလိတ်တယ်တော့ပဲသူလိတ်တပုံမှာစပင်းကလိန်လိုက်တာသူလားချက်ချင်းလေးချက်ရှိလို့ပုံစံနဲ့အဲ့လိုနေနေတယ်သူအဲ့အဖျားလေးရမကောက်ခွေးနေတယ်အဲအဖျားလေးကညက်ဖို့ခြံထားရမှာလားညက်ရမှာဒါမှမဟုတ်ရှင်အဖျားပိုင်းကဖြောက်ပြီးဒီလိုဖြစ်တာအပါချစ်ချေအပြားအဲ့ဒါအကုန်လုံးပြန်လိုက်ညက်ပေးရဆက်နဲ့အကုန်လုံးကိုအောင်ပြန်ညက်ပေးရမယ်အဲ့ဒါအဲ့လိုလုပ်မယ်ဆက်နဲ့မဟုတ်ဒီမထုတ်ခင်မှာညက်ရအဲရတာပဲခြံတယ်ခြံတယ်အဲ့ဆိုအကုန်လုံးလုပ်ပြီးမှပြန်လုပ်ပြေးပြီးကပါပြန်ညက်အရင်ကတော့ဒီစီဒါလိုက်တဲ့ခါမှာကောင်းကောင်းလုပ်ရမှာတော့ဘေးအဟာတွေပါသွားရင်အရင်ဖြုတ်ရတာအရင်ဖြတ်တယ်နော်အဲ့လိုဆိုရင်ဒီရောက်ခွေးလိုက်တန်းစီပြီးဒီလိုသွားတန်းစီပြီးဒီလိုသွားမယ်ဒီလိုလည်းတန်းစီပြီးဒီလိုသွားမယ်ဒီလိုသွားပြီးချင်းနောက်တော့လာပြန်ချက်နောက်တော့လာအဲ့လိုပဲအကြအကြီးလုပ်ရတာနာရီနဲ့ရှည်သုံးနာရီပြီးအလေးရည်အဲ့လောက်သွားတယ်အမအပူပင်ပေးပေးစိတ်ဒါလိုလည်းပြီးပြီစိတ်နောက်တော့ဆင်းတစ်ခေါက်ပြန်လိုက်မယ်ဒီလေပြန်လိုက်ပြီးမှအမဖာအပူပေးတဲ့ခါလည်းဖာအဲ့လိုလုပ်ရစေနှုတ်ဆိုင်မို့ပူပေးတာမရှိဘူးအဲ့အဲ့ဆိုရခေါင်းဆွဆွထားမှာပေါ့ဟုတ်ပြန်ပြန်အဲ့ဆိုပြန်ဖြီးရောမယ်လှုပ်ထားပြီးတော့ပြန်ဖြီးရခါမှလည်းချုပ်ဆေးမထဲတော့အဲချုပ်ချေရခက်လိုက်ရောအရလေချုပ်ဆေးကဖြီးတဲ့ခါမှလည်းထဲလို့ရတယ်ဒါပေမဲ့မဟုတ်ရှိဒီတိုင်းမှာပဲပြန်ထဲလို့ရတယ်ဒီတိုင်းကရပြီတလေးတော့ဖြီးကြည့်အဲရပြီဆိုရင်အဲ့ဒါပေါ့ချုပ်ဆေးအကုန်လုံးလိုက်ထည့်လိုက်လိုက်ထည့်ပြီးမှပြန်7မိနစ်လောက်ထား7မိနစ်ထားလို့ပြီးရှင်ပြန်ဖြီးဖြီးပြီးမှအဲ့မှာခေါင်းလျှော်ပေးလိုက်တော့လို့ရှိရင်ဖြီးတဲ့ခါမှတေချာ view site ရာမို့ရှိဒီဟာစပင်းနေအကုန်လုံးလိုက်ညှိတတ်တယ်အဲ့ဆိုတော့ဖြီးတဲ့ခါမှတေချာအဆိုဒီဟာလေးကတော့ရှင်းဟမ်လို့ရှင်းလို့ရှင်းဟုတ်ပါဘူးပြီးနေပြီပြန်ပြန်ဆိုတော့ပြောင်းမလာဘူးရှင်းမယ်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 အာဒီလားတနိုးတွေခြံခဲ့မှာအဲ့ဒါလေအကုန်လုံးညှက်ရမှာလုံးဝညှက်ပြီးမှအဲ့ဒါကိုဘာလို့ဟိုဖြင်းခွာရှင်းခင်းလေးပြီးလေးပြီးအဲ့လိုကိုင်းလို့တခါတည်းညှက်မှာအဲရတယ်တိုင်းညှက်လို့ရတယ်ညှက်လို့ပြီးရှင်ခင်းခွာတဲ့ထိုးမယ်ထိုးခါတဲ့ထိုးတဲ့ခါမှာအကုန်လုံးဒီလိုပွားပွားလာမယ်ပွားလာတဲ့အခါမှာအမမဖော့တုံးနဲ့ပြန်ပို့ဘယ်လိုပါဟုတ်ပါဘူးပါတယ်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 ဖို့တော့ရှိတယ်အဲ့ဖို့တော့အထင်းမှာသူကလက်လို့ပုံစံဒီလိုလေးရှိတယ်အထစ်တိရှိတယ်အထစ်တိထားတယ်အာဒီမကပြီလို့အဲဟုတ်တယ်အဲ့လိုအတကုံပို့ရမှာလားသူကအတကုံပို့ရမှာလေပါပြည့်လေလေအဲ့ဒါအဲ့ဒါကိုရှင်းခေါ်တဲ့ချေရှင်းလို့တော့ပွတ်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 ပြလို့ရှင်းအမမကိုလို့ရှင်းလို့ပြန်ပုံပင်တူရောအာသူ့ခေါင်းမှာလိုက်ကြတယ်ဟေး